ဒီနေ့ကထူးခြားတဲ့အထက်မှာပိုထူးခြားတဲ့ညဖြစ်နေလို့အကြောင်းကတော့ပြမောင်းဆုံးအခြေခံကကမ္ဘာကြတိဥတုကပြောင်းနေတယ်ဟုတ်ကဲ့ Global warming on the piano. Eight a man and a body. Generally, the Mabuma, tis my dear Gadimio. February Lago tis or don't love, tis a man, Jennifer, and our general Amy Chowdu de Gala. General Golden Dry. A yakoro, Sonya. Much that dear Gadimio, Amy Lago de a hot and dry. Ubio Chowdu de Gala. General Yakoro, New Yadibo. အဲ့တော့ကျွန်တော်ကလည်းဒီချာစဉ်းစားမယ်ဆိုရင်အေးရတယ်ဘာပဲကွာတယ်ဒရိုက်ပဲမဟုတ်လားအဲ့တော့ဒရိုက်ကပြန်လာပြီမဆိုငါလာရှိတယ်ဒီစမတေးကနေပြီးတော့အီဗီလာကုန်တီးရဒရိုက်၆ကြိမ်ကလာဟုတ်ရေရစရာကြောင်းမရှိတော့အဲ့ဒီရေရစရာကြောင်းမရှိတဲ့ကာလမှာလက်ရှိကာလကဂလိုဘယ်ဝါမင်းနဲ့ဖြစ်နေတယ်နော်မိုးရွာသွန်းကလည်းရောနေဆိုတော့ training နာဒီအေဒီရဲ့အစားတွေအစင်လာရရတယ်ရှိတယ်အဲ့ဒီအထက်မှာမှာဒီနေ့ကအယ်လီညိုကထပ်ဖြစ်သေးတယ်ဆိုတော့ဒီနေ့ရဲ့အောက်ကမှာဖြစ်လာမယ်ဆိုတော့